ဟယ်လိုအားလုံးမင်္ဂလာပါကုကင်သဲရပီချန်နယ်မှာကျေးဇူးပါတယ်ဒီနေ့မှာတော့အယ်ဗာကမိုးအီးလေးနဲ့ဆိုတော့ငါးခေါင်ကိုနက်နက်တီးလေးနဲ့ချိုချင်ရတာချင်ဟင်းလေးချက်ပြသွားမှာဖြစ်ပါတယ် ငါးကောင်းလိုပါတယ်အဘကဒီမှာငကြင်းကောင်သုံးထားပါတယ်နောက်ခရမ်းကျင်သီးလိုပါတယ်အဘကတော့ဒီမှာလေးလုံးသုံးထားပါတယ်သူ့ကိုတစ်ချမ်းကိုလေးပိုင်းပိုင်းပေးပါတယ်နောက်ရုံးမရည်သီးကိုတလမလောက်စီလေးပါတယ်အဘကဒီမှာ၆ချောင်းလောက်သုံးထားပါတယ်နောက်ကျက်သွန်သီးသုံးလုံးကိုလည်းချန်ထားပါတယ် နနတီတချမ်းတုံးပါမယ်သူ့ကိုပပလေးတွေချင်းဟင်းထဲမှာစားလောက်ကောင်းလေးပေးပါမယ်နောက်မွှေးအောင်ရှန်းနန်နန်တစ်စီးတုံးပါတယ်သူ့ကိုလည်းပပလေးတွေလေးပါတယ်ဒါမှသာချင်းဟင်းထဲမှာစားကောင်းတာပါနော်နောက်တရက်ကင်းထည့်ပါမယ်ရှန်းနန်နန်လိုပဲပပလေးပါတယ် ဒီငါးကောင်းကိုခဏပြုတ်ပါမယ်ဒီထဲကိုစားနှင်းငင်နဲ့ဆန်းရွှဲအနှင်းငင်ထည့်ပြုတ်ပါတယ်ဒီလိုငါးကောင်းကိုခဏအရင်တည့်ရေပြုတ်ပေးတာကအညီနှံ့တွေပျောက်စေပြီးသွေးတွေအညစ်ကြေးတွေပါရင်ထွက်သွားအောင်လုပ်ပါသုံးမိနစ်လောက်ပြုတ်ပြီးငါးကောင်းလေးတွေကိုဆယ်ပါတယ်ရေကိုလည်းသွင်ပါတယ်ဒါဆိုလုံးဝမညီတဲ့ငါးကောင်းရပါပြီပြီးရင်စီတပ်ပါမယ်စီထမင်းစားစွန်သုံးစွန်းထည့်ပါတယ် ကြိတ်ထားတဲ့ကြက်သွန်ဖြူထည့်ပါတယ်ကြက်သွန်ဖြူကိုရွှေရောင်လေးတန်းလာအောင်မီးအေးလေးနဲ့စီတပ်ပါတယ်ရွှေရောင်တန်းလာပြီဆိုရင်တဝက်ကိုဖယ်ထားပါတယ်ဒါကစီချက်လေးဖြူစားဖို့အတွက်ခြံထားတာပါနောက်နုံနုံစင်လာတဲ့ခရမ်းကျင်သီးတွေကိုစီတပ်ပါမယ်ဒီလိုစီတပ်ခြင်းအားဖြင့်ခြင်းဟင်းကိုအယောင်လာစေပါတယ် ရည်လေးနည်းနည်းထည့်ပြီးလုံးပေးပါရနော်မကတ်အောင်လို့ပါခရမ်းကျင်သီးတွေပျော်ပြီးနူးသွားပြီဆိုရင်ရေငါးခွက်ထည့်ပါတယ်နောက်မကြီးသေးမဲ့အနှဲငယ်ကိုရေနွေးနဲ့အနှစ်ဖြော်ပါမယ် အချင်းချင်းကြိုက်သလောက်ချင်းဟင်းတဲကိုထည့်လို့ရပါတယ်နော်။နောက်ငါးငမြိုင်ထမင်းစားစွန်၅စွန်ထည့်ပါတယ်။ကြာထမင်းစားစွန်၃စွန်၊ကြက်သားမုံထမင်းစားစွန်၁စွန်။နောက်ပြုတ်ထားတဲ့ငါးကောင်းကိုထည့်ပါတယ်။ငါးကောင်းထည့်ပြီး၁၀မိနစ်လောက်အဖုံးအုပ်ပြီးတည့်ပေးပါတယ်။ ပြီးရင်ခရမ်းကျင်သီးအတုံးလေးတွေထည့်ပါတယ်ကျက်သွန်နီအတုံးလေးတွေလည်းထည့်ပါတယ်ရုံးမရည်သီးလည်းထည့်ပါမယ်လီးထားတဲ့နနက်သီးတစ်ချမ်းလည်းထည့်ပါမယ်နောက်ဒါရီအားလုံးကိုငါးမိနစ်လောက်နူးလောင်တည့်ပေးပါတယ်နောက်လီးထားတဲ့တရက်ကင်းတဝက်လည်းထည့်ပါမယ်နောက်ရှန်းနန်နန်တဝက်လည်းထည့်ပါမယ် ပေးပင်ပေါင်အနှဲငယ်ထည့်ပါမယ်ဒီမှာကိုကြိုက်တဲ့အသီးအနှံထည့်လို့ရပါတယ်နော်နည်းနည်းမိကြည့်ပြီးပေါ့နေလို့အဘာသကြားတစ်စွန်းနဲ့မကြီးရေထပ်ထည့်ပါတယ်စားလဲစွန်းတဝက်ထည့်ပါတယ်မိပိတ်ခန်နီရှန်းနန်နန်နဲ့တရက်ကင်းထပ်ထည့်ပါတယ်စိမ့်စိမ့်လေးဖြစ်ချင်လို့ပါနော် ကဲဒါဆိုငါးကောင်းနနက်ချင်ဟင်းလေးရပါပြီနော်အသီးအနှံတွေနဲ့ပြည့်စုံပြီး healthy လည်းဖြစ်သလိုအရန်ကိုလည်းအရသာရှိပါတယ်ဒါဆိုပွဲပြင်ပါမယ်ချမ်းနန်နန်လေးတွေနဲ့တရက်ကင်းလေးလည်းဖြူပေးပါတယ်ကန်ထားတဲ့စီချက်လေးလည်းဖြူပါမယ် ဒါဆိုအနံ့ရတာနဲ့ပြည့်စုံတဲ့ချိုချင်ရတာလေးနဲ့ငါးကောင်းချင်ဟင်းလေးရပါပြီနော်
Hamin pulin ne be phip phie di tai me taw taw a yan ko sa lo kaung na ba no. Ero along ko le lo sa chi se chin ba de. A song ti chi be de atwa le thank you ba. Di video le ko jai de so like and follow lo po ma me ba ne no. Now video dwe ma le chat twe ba me.